ဒီလိုပါခင်ဗျာ။ဒီလိုပါခင်ဗျာ။ဆရာဌာနကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာ။ကျွန်တော်တို့အခုတင်ဆက်ပေးသွားမယ်ရွေးကောက်ပွဲဆိုင်ရာအစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော်။ဒီအမျိုးသားတန်းတူရေးအတွက်ပေါ့နော်ကျွန်တော်တို့အင်အားကြီးနိုင်ငံရေးပါတီတွေနဲ့ဒါသူနိုင်ကိုနိုင်အပြိုင်ကျဲပြီးတဲ့အခါမှာရှင်ပြိုင်နေကြရတဲ့ဒီရွေးကောက်ပွဲအကြူကာလနိုင်ငံရေးအခင်းအကျင်းအခြေအနေတွေကဘယ်လိုတွေရှိနေမလဲဆိုတာရင်းနဲ့တို့ရွေးကောက်ပွဲအလွန်နောက်ပိုင်းမှာပေါ်ပေါက်လာမယ်နိုင်ငံရေးအခင်းအကျင်းအခြေအနေတွေအထိပေါ့နော်မှန်မြော်ချက်တွေကရောဘလောက်အထိကျွန်တော်တို့နိုင်ငံရေးယုတ်တိပေါ်ဆောင်နိုင်ကြတွေရှိနေမလဲဆိုတော့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါကြက်ကြက်ပြန့်ပြန့်သိရှိနိုင်ဖို့ဟာအတွက်ပေါ့နော်ကျွန်တော်တို့60ပြည်နယ်ပါတီစုံထွေထွေရွေးကောက်ပွဲမှာဒါရွေးကောက်တင်မြောက်ခံခဲ့ရတဲ့ဒါလွတ်တော်ကိုယ်စားလှယ်ဟောင်းနေနဲ့စူးစီးဖွဲ့စူးစီးပြီးတဲ့အခါမှာပေါ့နော်ဖွဲ့စည်းထားတဲ့ကျွန်တော်တို့ညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီပေါ့နော် UNDP ပါတီရဲ့ဥက္ကဋ္ဌဖြစ်သူဦးဒေးဗစ်လာမြင့်နဲ့ကျွန်တော်တို့ဆက်သွယ်ပြီးတဲ့အခါမှာမင်းမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဦးဒေးဗစ်လာမြင့်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဗျာ။ဆိုတော့ဦးဒေးဗစ်လာမြင့်ခင်ဗျာလက်ရှိကျွန်တော်တို့ရွေးကောက်ပွဲအကြူကာလပေါ့နော်တပတ်ကျော်လောက်တပတ်နီးနီးလောက်ပဲလိုတော့တဲ့အချိန်ဒီမှာကိုဗစ်နဲ့အတူပေါ့နော်ရွေးကောက်ပွဲအကြူကာလတွေကိုဖြတ်တန်းရတဲ့အနေအထားတွေမှာရုန်းကန်မှုတွေရှင်ပြိုင်မှုတွေကဘလောက်ထိများပြင်းထန်တဲ့အနေအထားမျိုးတွေကိုဦးဒေးဗစ်လာမြင့်တို့ရင်ဆိုင်ကြုံတွေ့နေရလေဗျာ။ဒါလေးကကျွန်တော်တို့စသီးလို့ပါတယ်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ရွေးကောက်ပွဲကမကြခင်ပေါ့နော်ကျင်းပမဲ့အချိန်ရောက်လာပြီပေါ့အဲဒီလိုအချိန်ကာလမျိုးမှာကျွန်တော်တို့ဒီနေ့ရွေးကောက်ပွဲစီဝင်းကာလကလည်းကျွန်တော်တို့ဒါအပြိုင်ဆိုင်မှုပြင်းထန်ဆုံးနဲ့ကျွန်တော်တို့တွားနေတဲ့အခြေအနေဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့အဲဒီလိုနေထားမှာနိုင်ငံရေးပါတီတွေကပါတီတွေကပါတီကြီးတွေပေါ့ဗျာပါတီကြီးတွေကတော့ကျွန်တော်တို့စီယုံလှူရှာမှုတွေကိုသူတို့ကနေကြည်တက်ပြက်နဲ့လှူရှာသွားတာကိုတွေ့ရပါတယ်အမေမဲ့ပါတီအစ်စ်တွေနဲ့ပါတီငယ်တွေကတော့စီယုံလှူရှာနိုင်မှုနည်းပါးတယ်ဆိုတော့ကျွန်တော်တို့တွေ့နေရတယ်ဒီနေရာမှာကျွန်တော်တို့ပါတီတွေတစ်ခုနဲ့တစ်ခုဟာလာကျွန်တော်တို့ခြေနေချင်းမတူကြဘူးလှူရှားမှုချင်းမတူကြဘူးဆိုတော့ခြေနေမျိုးကိုတော့ကျွန်တော်တွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာအဲ့တော့လေဦးဒေးဗစ်လာမြင့်မြအင်အားကြီးအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဝန်ရံထောက်ခံသူတွေအနေနဲ့ကကြတော့လေဦးဒေးဗစ်လာမြင့်တို့လို့ပေါ့နော်ဒီဒီမိုကရက်တစ်အင်အားစုတွေကိုဆိုလို့ရှိရင်လေညီမျိုးစုံနဲ့ဒါ figure scaling ပေါ့နော်ကျွန်တော်တို့ဒါနိုင်ငံရေးပုံဖြတ်ပြီးတဲ့အခါမှာမဲဆွတ်စည်းရုံမှုတွေဟောပြောမှုတွေကိုလည်းကျွန်တော်တို့တွေ့ရပါတယ်ဗျအဲ့ဒါတွေကဆိုရောဗျအမျိုးသားပြန်လဲတင့်မြက်ရေးဆိုတဲ့ဟာတွေအပေါ်ကိုဘလောက်ထိများတာထိခိုက်နိုင်တဲ့အခြေအနေမျိုးတွေဒလိုဟာမျိုးတွေဦးတင်ပြလာမင်းတို့ဘလိုတွေများတွေ့ကြုံရင်ဆိုင်ကြရတာမျိုးတွေရှိပါမလဲဗျအခုချိန်မှာတော့ကျွန်တော်တို့မြင်နေရတော့ဒီနိုင်ငံရေးပါတီရဲ့နေရာတော့သူတို့တပါတီတဲ့အနိုင်ရရေးကိုပဲဦးစားပေးပြီးဆောင်ရွက်တာကိုတွေ့ရတယ်ခင်ဗျဟုတ်ကဲ့ဒီနေ့တိုင်းပြည်ရဲ့အနေအထားကကျွန်တော်နိုင်ငံရေးပါတီတခုလဲဖွဲ့စည်းတခုတည်းကနေပြီးတော့မှအလုံးကိုချုပ်ကင်ပြီးတော့စီမံခန့်ခွဲဆောင်ရွက်လို့ရတဲ့အနေအထားမှာမရှိပါဘူး။အဲ့တော့အလုံးကအချိန်လေးကအလုံးအမျိုးသားပြန်လဲညီညာစီညီညွတ်ရေးပေါ့နော်။အလုံးအထူးထူးဝိုင်းဝန်းပြီးအထူးလက်တွဲမှသာကျွန်တော်နိုင်ငံရဲ့အရေးအပြောင်းလဲကိုသွားလို့ရမှာပါ။ဒါပေမဲ့ဒီနေ့နိုင်ငံရဲ့အခင်းချင်းကအဲ့ဒီပုံစံမျိုးမဟုတ်ဘဲနဲ့အားရရင်အကုန်ယူမယ်ဆိုတဲ့အချိန်မျိုးတွေနဲ့ညီဆိုင်နေရတဲ့ခါကျတော့ကျွန်တော်မျှော်လင့်ထားတဲ့အမျိုးသားနိုင်ငံရေးပေါ့နော်ကျွန်တော်အမျိုးသားပြန်လဲတင့်မြန်ရေးဆိုတာကကျွန်တော်အလှမ်းဝင်နေဦးမယ်လို့ကျွန်တော်တို့အဲ့လိုပဲမြင်မိတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးဒေးဗစ်လာမြင့်မြအဲ့တော့ဦးဒေးဗစ်လာမြင့်တို့ပါတီမှာဆိုလို့ရှိရင်ပေါ့เนาะကျွန်တော်တို့ဝင်ရောက်ရှင်ပြိုင်နေကြတဲ့လွတ်တော်ကိုယ်စားလှယ်လောင်းနေမှာဆိုရင်ကျွန်တော်တို့ဒါမတန်ဆွမ်းတွေလည်းပါဝင်ပြီးတဲ့အခါမှာရှင်ပြိုင်နေကြတာမျိုးတွေလည်းကျွန်တော်တို့တွေ့ရတော့သူတို့တွေရဲ့ဒါရွေးကောက်ပွဲအကြူကာလသူတို့အတွက်ရှင်ပြိုင်မှုတွေရောဘလောက်အထိပြင်းထန်တာမျိုးကိုဦးဒေးဗစ်လာမြင့်တို့အနေနဲ့တွေ့မြင်နေရတော့မြတ်ဒါလေးလည်းသိလို့ပါတယ်ဗျအဲကျွန်တော်တို့ရှင်မှာတော့မတန်ဆွမ်းပေးပါပါတယ်ခင်ဗျဟုတ်ကဲ့သူတို့ရာလည်းဒီနေ့ဒီတော်တော်ရွေးကောက်ပွဲကိုဒီအခုချိန်မှာပထမဆုံးဝင်ရောက်ရှင်ပြိုင်ခြင်းနဲ့ဖြစ်ပါတယ်ဒါပေမဲ့သူတို့တွေကညှော်လင့်ချက်အများကြီးထားခဲ့တယ်ဘာဖြစ်လို့လဲဆိုတော့သူတို့တွေတော်တော်လေးကိုရောက်သွားတဲ့ခါကျရင်ဒီမတန်ဆွမ်းနေခဲ့အရေးမတန်ဆွမ်းနေတဲ့ပတ်သက်တဲ့ဥပဒေတွေကိုဟာသူတို့ကျေပြန့်ပြန့်လုံနိုင်မယ်တကယ်ပဲထိထိရောက်လုံနိုင်မယ်ဆိုပြီးသူတို့ညှော်လင့်ချက်ကြီးကြီးနဲ့သူတို့ဒီနေ့ရွေးကောက်ပွဲကိုဝင်ရောက်လာခြင်းဖြစ်တယ်အဲ့တော့သူတို့နေနေရတယ်ဒီနေ့ရွေးကောက်ပွဲမှာဟာသူတို့တော်တော်လေးရောက်ရေးတော့သူတို့တွေကတော့အဲ့ဆွမ်းကုန်စူးစမ်းနေတာကိုကျွန်တော်တွေ့ရတယ်ခင်ဗျ။အာကျွန်တော်တို့ဒီကိုယ်တိုင်တွေနေထဲပေါ့နော်။ဟုတ်ကဲ့ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ပါဦးဒေးဗစ်လာမြင့်မြ။လက်ရှိရွေးကောက်ပွဲနိုင်ငံရေးကိုဝင်ရောက်ရှင်ပြိုင်နေရတဲ့အနေအထားမျိုးတွေပေါ်မှာဦးဒေးဗစ်လာမြင့်ဘယ်လိုမျိုးများသုံးသပ်ထားတာမျိုးရှိပါမလဲခင်ဗျ။ကျွန်တော်ဒီနေ့ဝင်ရောက်ရှင်ပြိုင်တဲ့ရွေးကောက်ပွဲကတော့အရင်ကာလတွေတုန်းကကျင်းပပြုလုပ်ခဲ့တဲ့ရွေးကောက်ပွဲအခင်းကြီးအနေအထားနဲ့တော့လုံးဝမတူဘူးဗျ။ဟုတ်ကဲ့။အာဒီနေ့ရွေးကောက်ပွဲကာလကကျွန်တော်တို့ဒီကိုဗစ်ကာလနဲ့အတူတူဖြတ်တန်းနေရတာဖြစ်တဲ့ဒီချိန်ခါမှာကျွန်တော်ဥပဒေတွေအမိန်မျိုးမျိုးနဲ့အဲ့ဒါကန့်သတ်မှုမျိုးမျိုးအောက်မှာကျွန်တော်တို့ရွေးကောက်ပွဲလုပ်နေရတဲ့ဝင်နေရတဲ့အနေအထားမှာရှိတယ်။ဒါပေမဲ့ဒီလိုဝင်နေရတဲ့အနေအထားမှာရှိပေမဲ့ကျွန်တော်တို့ကြုံတွေ့မြင်နေရတာအခါကျတော့
ဒီမှာကျွန်တော်တို့ဒီမိန်းနေဥပဒေတွေမိန်းနေဘယ်လောက်ပဲထုတ်ပြန်တာထုတ်ပြန်တာဒီမိန်းနေကိုကျော်လွန်ပြီးတော့ဟာလာကျွန်တော်တို့ကျွန်တော်စီရုံးလို့ရှားမှုတွေအဲ့တော့ကျွန်တော်အင်အားပြားမှုတွေဒါတွေကနေရာအနှံ့များမှာကျွန်တော်တို့တွေ့နေရတယ်ဗျ။အာဒါတွေကကျွန်တော်တို့ဒါတောက်ပြန်ထန်းထားတဲ့အမိန်နေညွှန်ကြားချက်တွေကိုကျော်လွန်ပြီးတော့လူစုလူဝေးနဲ့လုပ်နေတဲ့အနေအထားကြီးရှိတယ်။အဲ့တော့ဒီနေရာမှာနိုင်ငံရေးပါတီအနေနဲ့ဒီလိုမျိုးလူစုလူဝေးနဲ့လုပ်တဲ့ပါတီတွေရှိသလိုမလုပ်တဲ့ပါတီတွေလည်းရှိတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ကကျွန်တော်မြင်တွေ့နေတာတော့ဒီပြတ်ထန်းထားတဲ့အမိန့်တွေညွန်ကြားချက်တွေကိုနိုင်ငံရေးအင်အားစုတွေအနေနဲ့ရုပ်ောက်ပဲကာလာမှာလေးလေးစားစားလိုက်နာဖို့လိုတယ်။ဒီလိုလေးလေးစားမလိုက်နာဘဲနဲ့ငါတို့ဟာလာငါတို့ကအင်အားရှိတယ်ငါတို့အင်အားကြီးတယ်ငါတို့လူလူထောက်ခံမှုရှိတယ်အဲ့တော့ငါတို့ဝင်းရံတယ်အဲ့တော့ငါတို့လှုပ်ချင်တိုင်းလှုပ်တယ်ဆိုတဲ့အနေအထားမျိုးဟာရုပ်ောက်ပွဲရဲ့ပုံရိပ်ကိုသွားပြီးတော့ထိရောက်တယ်ထိခိုက်စေတယ်။နောက်ပြီးတော့နိုင်ငံရေးရုပ်ောက်ပွဲမှာဝင်ရောက်ရှင်ပြိုင်နေတဲ့ကျွန်တော်နိုင်ငံရေးပါတီတွေရဲ့တန်းလူရည်လူမှုကိုလည်းသွားပြီးတော့ထိခိုက်စေတယ်။ဘာလို့လဲဆိုတဲ့အခါကျတော့ဒီလိုရုပ်ောက်ပွဲစီဝေးခါလာမှာဟလာကျွန်တော်လူစုလူဝေးနဲ့အင်းနဲ့အားနဲ့လှုပ်တိုက်တဲ့အခါကျတော့တပြက်ကနိုင်ငံရေးပါတီတွေကချို့နိုင်စီကန်းလိုက်လာတဲ့ပါတီတွေပေါ့နော်ဥပဒေစီကန်းလိုက်လာတဲ့ပါတီတွေချက်ကတော့ဒီနေရာမှာဘာမှဝင်မပါလဲမလုပ်ဘဲနဲ့ကြည့်နေတဲ့အခါကျတော့တပြက်ကအင်းအားပဲတကယ်ပဲအမှန်တကယ်အင်းနဲ့အားနဲ့ထောက်လူလူထောက်ခံမှုအပြည့်နဲ့လှုပ်တယောင်ယောင်ကျွန်တော်တို့အဲ့လိုမျိုးဖြစ်နေတယ်။တကယ်တော့ဒါတွေကဒီလိုလှုပ်ရှားမှုတွေကတကယ်တော့ကျွန်တော်တို့ဒီအစ်မန်အတကယ်မဟုတ်ပါဘူး။ဘာလို့တဖက်ကကျွန်တော်တို့ဆိုရင်လည်းကျွန်တော်တို့ကဒီလိုလူလူအင်အားနဲ့ကျွန်တော်တို့ထွက်ပြီးတော့စီယုံရဲ့လုပ်ငန်းကိုကျွန်တော်မလုပ်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီမှာကလူ90နဲ့မကြော်ဘူးဆိုတဲ့ကျွန်တော်တို့ကန့်သက်ချက်တွေရှိတယ်။အရောင်းတိုင်း54မြို့နဲ့ဆိုလို့ရှိရင်အဲ့ဒါလူကကျွန်တော်တို့ဒီစီယုံလို့ရှောင်းမှုတော့မှကျွန်တော်မရတော့တဲ့အနေအထားမှာရှိတယ်။ဒီလိုအနေအထားမျိုးတွေရှိတဲ့အတွက်ကျွန်တော်တို့တွေကဒီစီယုံရဲ့လုပ်ငန်းတွေကိုဒီလိုဒါမျိုးတွေကိုကျွန်တော်တို့မလုပ်ဖဲနဲ့ကျွန်တော်တို့ကဒီအမိန့်ညွှန်ကြားချက်တွေအတိုင်းကျွန်တော်နေထိုင်နေရတယ်အဲ့ဒီမဲ့တစ်ဖက်ကတော့ဟာလာကျွန်တော်တို့ခုနကဒီအင်းနဲ့အားနဲ့လူစုလူဝေးနဲ့ဒီနေ့ကျွန်တော်တို့ပြင်နေရတာပေါ့လွန်ခဲ့တဲ့နှစ်ရက်လောက်ကဟာလာကျွန်တော်တို့အမိန့်တွေထွက်လာတယ်ဟာလာကျွန်တော်တို့လူ90လဲကြော်ရင်ဒါကျွန်တော်တို့ရတဖွဲ့ကအရေးယူမယ်ဥရေရဟာလာကျွန်တော်တို့ဘေးမြဆုံစမ်းအရေးယူမယ်ဆိုတဲ့အနေအထားမျိုးတွေဖြစ်လာပြီမဲ့ဒီနေ့ကျွန်တော်တို့တွေ့နေရတော့မယ်ဗျအဲ့တော့ဒီလိုမျိုးတွေ့နေရတဲ့ခါကျတော့ဒီခါမှာကျွန်တော်တို့ကပြောချင်တာကဓာရီကိုကျွန်တော်တို့ဒီဥပဒေတွေအမိန့်တွေထုတ်ပြန်ထားပြီးရင်ဒီပေါ်မှာတာဝန်ယူမှုတာဝန်ခံမှုတွေရှိရမယ်ဆောင်ရွက်မှုတွေရှိရမယ်ပေါ့နော်။ဒါမျိုးကျွန်တော်တို့ကဆက်ပြီးတော့ဒီလိုလှုပ်ရှားမှုတွေဆက်တွေ့နေတဲ့ခါကျတော့ကျွန်တော်ဒီရုပ်ောက်ပွဲကြီးဟာလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲတစ်ခုဖြစ်ပါဦးမလားဆိုတာကိုတော့ကျွန်တော်တို့မေးမွန်းထုတ်เสียရှိရတယ်ဗျ။ဒါကြောင့်ဒီရုပ်ောက်ပွဲမှာတာဝန်ရှိတဲ့အဲ့ဒါကျွန်တော်တို့ဒီရုပ်ောက်ပွဲကော်မရှင်အနေနဲ့ဒီလိုအခြေအနေထားမျိုးကိုသူ့အနေနဲ့ချက်ချက်မှတ်မှတ်ဆောင်ရွက်ပေးဖို့လိုပါလိမ့်မယ်။ဒီလိုမျိုးပဲနဲ့ဝင်းရံသူတွေဆိုပြီးတော့အဲ့ဒါကျွန်တော်တို့လူစုလူဝေးနဲ့လှုပ်ချင်တယ်လို့လုပ်မယ်ဆိုရင်ကျွန်တော်တို့ဒီနေ့သွားနေတဲ့ဒီလွတ်လပ်စွာရေးသားထုတ်ဖော်ပြောဆိုခွင့်နေကျွန်တော်တို့ဒီရွေးချယ်ခံနိုင်ခွင့်နေဒီမိုကရေစီရဲ့ပုံရိပ်တွေအားလုံးဟာကျွန်တော်တို့ထိခိုက်တဲ့အနေအထားကိုရောက်လာတဲ့နေရာဖြစ်ပါလိမ့်မယ်ခင်ဗျ။အဲ့တော့ဦးတေဗလာမင်းများကျွန်တော်တို့ဒါရွေးကောက်ပွဲနဲ့ပတ်သက်ပြီးတဲ့အခါမှာပေါ့နော်ဒီကျွန်တော်တို့ကိုဗစ် NDA ရဲ့ဆေးဖြစ်ဖို့ဟိုမဲဆန္ဒရှင်တွေအနေနဲ့လုံခြုံစိတ်ချစွာမဲဆန္ဒမဲပေးနိုင်ဖို့ပြည့်တဲ့အခါမှာကျွန်တော်တို့လက်ရှိအနေအထားမှာအင်အားကြီးပါတီကြီးနှစ်ခုရဲ့ဒါရှင်ပြိုင်မှုပြင်းထန်မှုတွေကနေတဆင့်ပေါ့နော်ကျွန်တော်တို့အဲ့ဒီနေ့ရွေးကောက်ပွဲကျင်းပတဲ့နေ့မဲရီတွက်တဲ့နေ့မှာတယ်မဲကျွန်တော်တို့ဒါမလူလားအပ်တဲ့အငင်းပွားပွဲဟာဟိုကိစ္စမျိုးတွေပေါ့နော်ပြဿနာမျိုးတွေလည်းပေါ်ပေါက်လာနိုင်ခြေရှိတယ်ဆိုတော့ဒါတုံးဟိုမန်းဆချက်မျိုးတွေလည်းရှိတော့အဲ့ဒီအပိုင်းနေနဲ့ပတ်သက်လို့ရွေးကောက်ပွဲကော်မရှင်ကတီမန်ဆောင်ရွက်ထားမှုအပိုင်းပေါ့အဲ့ဒီနေရာဒီမှာဆိုရောဦးဒေးဗစ်လာမင်းတို့အားရပွဲတွေ့ရလားဘယ်လိုအနေအထားမျိုးတွေရှိပါမလဲဗျအဲရွေးကောက်ပွဲကော်မရှင်ကစီမံဆောင်ရွက်နေတဲ့အပေါ်မှာတော့ကျွန်တော်တို့ကအခုကြိုတင်မဲတွေပေးတဲ့ကာလပေါ့နော်ကာလကကျွန်တော်တို့စတင်ပြီးတော့ဒါကိုကျွန်တော်စောင့်ကြည့်နေတယ်နိုဝင်ဘာလ10ရက်နေ့မှာတကယ်နိုင်ငံလုံးရွေးကောက်ပွဲကြီးကျင်းပတဲ့အပေါ်မှာကော်မရှင်ကဘယ်လောက်တိုင်းတာအထိဟလာဒါကိုကျွန်တော်တို့အလားအောင်မြောင်ဆောင်ရွက်ပေးနိုင်မလဲအလုံးကခုနကပြောတဲ့ယောဂပိုးတွေအလားတကယ်လွတ်လွတ်လပ်လပ်မဲပေးနိုင်ခွင့်တွေဒါတွေကိုဘလောက်တိုင်းတာဒီကော်မရှင်ကဆောင်ရွက်ပေးနိုင်မလဲဆိုတာကိုကျွန်တော်စောင့်ကြည့်နေတယ်။အဲဒီမဲ့ဒီနေ့အချိန်ဒီချိန်ကာလကတော့အလားကျွန်တော်တို့အခုလူတွေအများကြီးနဲ့ရွေးကောက်ပွဲမဲယုံကိုမဲလာပေးမယ်ဆိုရင်တော့ကျွန်တော်တို့အန်ဒီရရှိနိုင်တယ်ဆိုတာကိုကျွန်တော်တို့ဒါကျွန်တော်တို့သတ်မှတ်မိတယ်။အလားဒီကိုဗစ်ကာလမှာအလားကျွန်တော်တို့ဒီလိုလူစုလူဝေးနဲ့အလားမဲပေးရတဲ့အနေအထားမျိုးဟာကျွန်တော်တို့ဘောတော့ဒီတို့ယောဂပိုးတွေအနေနဲ့အလားကာကွယ်နိုင်ဖို့ဆိုတာအမတန်မှတတိအရန်ထားပြီးတော့အမတန်အနေကြီးတဲ့အနေသားရှိတယ်။ဒါကိုကော်မရှင်အနေနဲ့အလားထိထိရောက်ရောက်ဆောင်ရွက်ပေးဖို့လိုမယ်။ထိထိရောက်ကာကွယ်ပေးဖို့လိုမယ်။အခုချိန်ကာလမှာတော့ကြိုတင်မဲယူနေတဲ့ကာလဖြစ်တဲ့အတွက်
ဒီပေါ်မှာတော့ကျွန်တော်တို့အငင်းပွားစရာကိစ္စတွေတဲ့ချိုးနေရာတွေမှာလည်းကျွန်တော်တို့တွေ့ရတယ်ဟလာချိုးနေရာတွေမှာလည်းမဖြစ်သင့်မဖြစ်တိုက်တဲ့အဲ့ဒါကျွန်တော်တို့အခြေအနေမျိုးတွေပေါ့နော်ဟိုကျွန်တော်တို့အငင်းပွားဖွယ်ရာကော်မရှင်ဒီဒီကျွန်တော်တို့မဲမဲမဲယူတဲ့နေရာတွေမှာရှိတာပေါ့နော်ဟလာဥပမာကျွန်တော်တို့ဒီကျွန်တော်တို့မျိုးနဲ့တမျိုးနဲ့တော့မသိဘူးဒါပေမဲ့ကျွန်တော်တို့ဒီကော်မရှင်ကကျွန်တော်တို့ဒီမဲလိုက်ကြောက်ခံတဲ့အခါမှာကျွန်တော်ဒီမဲနေလိုက်ကောက်တဲ့အခါမှာကျွန်တော်တို့ပါတီတစ်ခုရဲ့အဲ့ဒါကတော့ဒီတင်ငေတာတွေပါတဲ့အဲ့ဒါကျွန်တော်တို့ဒီဖြီးတွေပါတွေနဲ့အမိုးတွေအောက်ကနေစိုက်ကားတွေနဲ့အဲ့အပေါ်မှာကျွန်တော်တို့ဒီမဲဘုံတွေတင်ပြီးတော့အဲ့ဒါကျွန်တော်တို့မဲဆန္ဒမဲလိုက်ယူတဲ့ဟာမျိုးတွေကတော့အဖက်ကမဲပြတဲ့လူတွေကိုထင်အောင်ထင်မှဖြစ်စေတယ်ခင်ဗျဟုတ်ကဲ့ဒီလိုဒီလိုကျွန်တော်တို့မဲပြတဲ့အချိန်ကာလမှာနိုင်ငံရေးပါတီတွေရဲ့ဘယ်ပုံရိပ်မှာဘယ်လိုကိုမှဘယ်အမှတ်တစိမ့်မှာမရှိဘူးဆိုပေမဲ့ကျူတင်မဲတွေယူနေတဲ့အချိန်မှာတော့ကျွန်တော်တို့နိုင်ငံရေးပါတီတွေရဲ့အဲ့ဒါကျွန်တော်တို့အမှတ်တစိမ့်တွေအော်ကျွန်တော်တို့တွေ့နေမြင်ရတာဖြစ်ပါတယ်ဒါကော်မရှင်နေနဲ့ဒါတွေကိုတည်ရှည်ရှည်ချိချဖို့လိုလိမ့်မယ်ဒါတွေကိုကျွန်တော်တို့တာမန်လိုတွေးလို့မရဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီရွေးကောက်မဲပေးနေတဲ့အချိန်ကာလမှာအဲနိုင်ငံရေးပါတီရဲ့ဟလာအမှန်အစပုံရိပ်အတော့တို့ရဲ့တင်ကြေတာအလုံးကမရှိအောင်ဆိုတော့ပြန်ထမ်းထားပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်မဲယူနေတဲ့အချိန်မှာတော့ကျွန်တော်တွေ့နေရတာရှိပါတယ်အဲ့တော့ဒါတွေကိုလည်းကော်မရှင်နေနဲ့တည်ရှည်ပြန်လည်ပြီးတော့စီစီဆက်ဆက်နဲ့ဒီလိုမျိုးမဖြစ်အောင်တော့သိသိမှုလိုလိမ့်မယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးဒီပြပြအဲ့ဒီတော့ဦးဒီပြကျွန်တော်တို့ဒီမဲဆန္ဒရှင်စီးရင်ပေါ့နော်ဒီမဲစင်းနေအပိုင်းမှာဆိုရင်ရောဦးဒီပြတို့အခုလိုအခြေအနေမျိုးတွေမှာတွေ့ရတဲ့အနေအထားဒီအရာဆိုရင်ရောဒီပကတိကျွန်တော်တို့မဲဆန္ဒနေမြေတွေထဲမှာဆိုရင်ဘယ်လိုအနေအထားမျိုးတွေများရှိပါမလဲဗျဒီခါမှာမဲစင်းနဲ့ပတ်သက်လို့ကတော့ကျွန်တော်ပထမပိုင်းမဲစင်းနေမှာတော့ကျွန်တော်တို့မဲစင်းမှာမပါတဲ့လူတွေတော်တော်များတယ်ဗျဟုတ်ကဲ့အမဲစင်းမှာပပါတဲ့လူတွေများတဲ့အတွက်ကျွန်တော်တို့ဒီမဲစင်းကိုပြန်ပြီးတော့လျှောက်လာပြန်တင်ရတဲ့အနေအထားမျိုးမှာအရေးအတွက်တော်တော်များများရှိတယ်ပထမပိုင်းပေါ့နော်အခုဒုတိယပိုင်းနဲ့ပတ်သက်တဲ့ဒုတိယတစ်ကြိမ်မဲစင်းတွေပြန်လည်ထုတ်ပြန်လာတဲ့အခါမှာတော့ဒါကျွန်တော်တို့ဒီအပိုင်းကိုတော့ကျွန်တော်မကြားဘူးဒါပေမဲ့ကျွန်တော်တို့အခုကျွန်တော်တို့ဆိုရင်ပဲကျွန်တော်တို့မဲဆန္ဒနယ်မြေမှာမဲစင်းကတောင်းတာကိုကျွန်တော်တို့ကော်မရှင်ကဒီနေ့ချိန်ကျွန်တော်မဲစင်းမပေးသေးဘူးဗျဟုတ်ကဲ့ကျွန်တော်တို့ဒီရုပ်ောက်ပွဲကတပတ်လောက်ပဲလိုတဲ့ချိန်မှာကျွန်တော်တို့ရွေးချယ်မဲ့မဲမဲမျိုးနယ်ထဲမှာရှိတဲ့မဲယုံနေတဲ့မဲစင်းကိုကျွန်တော်တို့မရသေးဘူးဟုတ်ကဲ့အဲ့တော့သူတို့ကအဝင်ထွက်တွေများလို့မဲစင်းတွေကိုတုံနေတော့မှာဆိုတဲ့ခါကျတော့ကျွန်တော်တို့ကဘယ်တော့မှဒီရေကောက်ဒီမဲစင်းကိုရပါမလဲအဲ့ကျွန်တော်တို့ဒါကျွန်တော်တို့လက်ငင်းကြုံတွေ့ရတဲ့အနေအထားပေါ့နော်ဟုတ်ကဲ့တော့ကျွန်တော်တို့ဒီနေ့ဒီမဲစင်းနဲ့ပတ်သက်လို့လေကော်မရှင်အနေနဲ့ဟာလာကျွန်တော်တေးချာချာကျွန်တော်တို့စိတ်ဆက်ဆက်နဲ့လုပ်ဖို့လိုမယ်လို့မြင်ပါတယ်ဘာဖြစ်လို့ဆိုတော့အချင်းချင်းခါခါတက်တဲလေးပြောနေရရင်လေတိတ်တော့မကောင်းဘူးပေါ့ဗျာကျွန်တော်တို့ပြောနေရတာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဲ့တော့ဦးတေဘေးလာမင်းတို့နိုင်ငံရေးပါတီတွေနဲ့ညှိနှိုင်းဆောင်ရွက်မှုအပိုင်းတို့ဘာလို့အဲ့ဒါတွေမှာဆိုရင်အားရပွဲအခြေအနေတွေများရှိခဲ့လားဗျာကော်မရှင်နဲ့နိုင်ငံရေးပါတီတွေနဲ့ဆက်ဆံရေးဥတော့ကျွန်တော်တို့ကအားမရဘူးဗျာဟုတ်ကဲ့တော့ကော်မရှင်နေနဲ့အဓိကကတော့ကော်မရှင်နဲ့နိုင်ငံရေးပါတီတွေကပူးပေါင်းဆောင်ရွက်မှာပဲဘာဖြစ်လို့လဲဆိုတော့ရုပ်ောက်ပွဲမှာဟလာကော်မရှင်တစ်ခုနဲ့လည်းမပြီးဘူးနိုင်ငံရေးပါတီတစ်ခုနဲ့လည်းမပြီးဘူးအဲ့တော့ဒီရုပ်ောက်ပွဲကြီးကိုလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲတစ်ခုဖြစ်ဖို့ဒီနေ့နိုင်ငံရေးဒီရုပ်ောက်ပွဲမှာဝင်ရောက်ရှင်ပြန်တဲ့အခါမှာနိုင်ငံရေးပါတီတွေရဲ့လိုအပ်ချက်တွေအဲ့ဒါဒီဖြစ်ပေါ်နေတဲ့အနေအထားတွေကိုရှင်းရှင်းလင်းလင်းပြောဆိုနိုင်ဖို့အတွက်ကိုကော်မရှင်နဲ့နိုင်ငံရေးပါတီတွေကအများအားထိတွေ့ဖို့လိုပါတယ်ဗျာဟုတ်ပါဘယ်မှာကျွန်တော်ပြည်တော်စုရုပ်ောက်ပွဲကော်မရှင်နဲ့ကျွန်တော်နိုင်ငံရေးပါတီတွေရဲ့ထိတွေ့မှုအခြေအရာအများကိုနည်းပါတယ်နည်းတဲ့ခါကျတော့အဒီနေရာမှာကျွန်တော်တို့ပေါ့နော်ကော်မရှင်နဲ့နိုင်ငံရေးပါတီရဲ့ဆက်ဆံရေးကလွယ်ချက်တွေအများကြီးရှိလာတာကိုကျွန်တော်တွေ့ရပါတယ်ကော်မရှင်ပေါ်မှာအများစုကဝေဖန်လာတဲ့အနေအထားများကိုလည်းကျွန်တော်တွေ့နေရတယ်တော့ကျွန်တော်တို့ဒီနေ့ကော်မရှင်ရဲ့ဆောင်ရွက်ပုံကိုတော့ကျွန်တော်တို့လုံးဝအားရကျင့်တဲ့ချင်းရှိပါဦးကြာကျွန်တော်တို့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဗျဟိုကျွန်တော်တို့ကလည်းဒါဟိုနိုင်ငံရေးအခြေအနေအရကကျွန်တော်တို့ကလည်းဒါအငယ်ဆက်တဲ့ဟာတွေပြီးတဲ့ကမှနောက်ွယ်ရမမြင်ရတဲ့ဟိုကိစ္စမျိုးတွေလက်မျိုးတွေကလည်းရှိနေတဲ့အနေအထားမျိုးတွေမှာပေါ့နော်အခုလို့ကော်မရှင်ရဲ့ဆောင်ရွက်ချက်တွေဒီဟာမျိုးတွေမှာဝေဖန်စရာများပြားတဲ့အတွက်ကြောင့်ဆိုရင်ရောဒီဟာတွေကဒါဟိုကျွန်တော်တို့အဲ့ဒီလိုပုံဖော်ခံရနိုင်တဲ့အနေအထားမျိုးအခြေအနေမျိုးတွေများဒါဖြစ်လာနိုင်ခြေတွေများရှိမလားဗျဒီဟာအပေါ်မှာဆိုရင်ရောဦးဒေဗစ်လာမင်းတို့စိုးရိမ်မှုဘယ်လောက်အထိရှိပါမလဲခင်ဗျကျွန်တော်တို့အနေနဲ့တော့ကော်မရှင်ရဲ့လုံဆောင်ချက်ကဒီရုပ်ောက်ပွဲတစ်ခုလုံးရဲ့အပေါ်မှာသွားပြီးတက်ရောက်တယ်ဗျဟုတ်ကဲ့ဘာလို့လဲဆိုတော့ဒီအာဒီကျွန်တော်ရုပ်ောက်ပွဲကိုဒီရုပ်ောက်ပွဲကိုကော်မရှင်ကနေပြီးတော့ဥဆောင်ပြီးလုပ်ထားတာဖြစ်တယ်အဲ့ရုပ်ောက်ပွဲမှာကျွန်တော်တို့နောက်ဆုံးမဲရီရဲ့ကာလနေစပြီးတော့နောက်ဆုံးရုပ်ောက်ပွဲမှာကန့်ကွက်လာတွေတင်သွင်းတဲ့အထိနောက်ဆုံးဆုံးဖြတ်ချက်ချတဲ့အထိကကော်မရှင်ရဲ့အဲဆုံးဖြတ်ချက်ကအတီးပဲဗျ။ဟုတ်ကဲ့။ကျွန်တော်တို့ဒီနေ့ကော်မရှင်ရဲ့ဆောင်ရွက်မှုတွေက
အရန်ကိုပဲကျွန်တော်တို့တတိထားမယ်အနေထားမှာရှိပါတယ်။ဘာဖြစ်တော့ဒီနေ့နိုင်ငံရေးခင်းကျင်းမှာလဲဒီလိုပေါ့နော်ကျွန်တော်တို့ဟိုအတန်မျိုးစုံကြားနေရတာပေါ့နော်ဒီနေ့အဲ့ဒါဒီလိုမျိုးအတန်မျိုးစုံကြားနေရတဲ့နေပြရဲ့ဖြစ်ပေါ်နေတဲ့အခင်းကျင်းတွေပေါ့လက်ရှိကျွန်တော်ရုပ်ောက်ပဲခါလာမှာဖြစ်ပေါ်နေတဲ့အခင်းကျင်းတွေတဲ့တိုင်ဆိုင်မှုပြင်းထန်နေတဲ့ကိစ္စရပ်တွေနဲ့ပြန်တော့ကော်မရှင်ရဲ့အခမ်းအနားတွေပြန်တွေ့ကြည့်တဲ့အခါမှာဒီကော်မရှင်ဒီဒီရုပ်ောက်ပဲကိုလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပဲတစ်ခုဖြစ်ပေါ်လာအောင်သူ့မှာလုံးဝတာဝန်ရှိနေကြီးဆိုတာကိုကျွန်တော်တို့အနေနဲ့မြင်ပါတယ်။ဘာဖြစ်ဆိုတော့ဒီကျွန်တော်တို့ဒီ2020ရုပ်ောက်ပွဲရအပြိုင်ဆိုင်မှုလည်းပြင်းထန်နေအဲ့ဒါခုနကပြောလို့ပြဿနာတွေလည်းများတယ်အသေးပြောက်တွေလည်းရှိတယ်ကန့်သတ်မှုတွေလည်းရှိတယ်အဲ့တော့ဒန်းလူရည်သူမှုကလည်းကျွန်တော်တို့ကနည်းတယ်အဲ့လိုမျိုးအနေအထားမျိုးမှာကော်မရှင်စီအဲ့ဒီရုပ်ောက်ပွဲကြီးတစ်ခုလုံးကိုတရားမျှတစွာနဲ့ပြီးဆုံးတဲ့အထိဆောင်ရွက်ပေးသွားဖို့သူ့မှာတာဝန်ရှိတယ်လို့မြင်တယ်အဲ့တော့အားလုံးကလည်းဒီကော်မရှင်ကဘယ်လိုဆောင်ရွက်မလဲဆိုတာကိုလည်းအားလုံးကနေပြီးတော့မျက်စိထောက်ထောက်ကြည့်နေအောင်လည်းကျွန်တော်တို့တွေ့ရတယ်ဒါမှမဟုတ်ဒီရုပ်ောက်ပွဲနဲ့ကော်မရှင်စီအမတမ်းမှပဲအရေးကြီးတဲ့ခန်းကဏ္ဍမှာရှိနေတယ်အမို့တာဝန်ယူမှုတာဝန်ခံမှုနဲ့အပြည့်ရှိမယ်လို့လိုအပ်တယ်လို့ကျွန်တော်တို့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတေဘေးဗျအဲ့တော့ဦးတေဘေးရေကျွန်တော်တို့ဒါဦးတေဘေးလာမင်းတို့ ਨੇ ဟိုညွန်မောင်းအနေနဲ့ဒါဆောင်ရွက်နေကြတဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေဝင်ရောက်ရှင်းပြနိုင်နေကြတဲ့ပြည်နယ်တွေဘက်ကအနေထားပေါ့နော်အဲ့ဒီပြည်နယ်တွေဘက်မှာဆိုရောဗျဒါရွေးကောက်ပွဲဝင်ရောက်ရှင်းပြမှုတွေအပြိုင်ဟိုရှင်းပြရမှုအပိုင်းတွေမှာဆိုရောဦးတေဘလာမင်းတို့ဘလို့အနေထားမျိုးတွေများတွေ့ရတာမျိုးရှိပါမလဲခင်ဗျာဒီယူကပွဲတပတ်အလိုလောက်မှာပေါ့နော်ဒီဘူရအမြင်ပေါ့ဟုတ်ကဲ့ကျွန်တော်ဒီ2020ယူကပွဲရဲ့အချင်းချင်းမှာတိုင်းရင်းသားနေမြေတွေကတော့ဟိုကျွန်တော်တို့အရင်ကာလတွေပေါ့2010လို့2015ကာလတွေတည်းဆိုင်ပို့ပြီးတော့အားကောင်းတယ်ကိုတွေ့ရတယ်ကျွန်တော်ဒီတိုင်းရင်းသားဒေသတွေရဲ့နိုင်ငံရေးလှုပ်ရှားမှုတွေကဟိုနိုင်ငံရေးကျွန်တော်တို့ဒီရေချိန်မြင့်လာတယ်ပေါ့နော်နိုင်ငံရေးလှုပ်ရှားမှုအားကောင်းလာတဲ့အနေအထားရှိတယ်ကျွန်တော်တို့ဒီကြားပြည်နယ်မှာဆိုရင်လည်းကြားပြည်နယ်လျှောက်မွန်ပြည်နယ်မှာဆိုရင်မွန်ပြည်နယ်လျှောက်ပေါ့เนาะအခုကျွန်တော်တို့ချင်းပြည်နယ်ဆိုချင်းပြည်နယ်ပြည်နယ်တွေရှမ်းပြည်နယ်မှာလည်းဒီတိုင်းပဲပြည်နယ်တွေမှာတိုင်းသားတွေရဲ့တိုင်းသားပါတီတွေရဲ့နိုင်ငံရေးဆွမ်းဆောင်ရည်နဲ့လူဒီဒေတိုင်းသားဒေသထောက်ခံမှုကဒီခါကျွန်တော်တို့အားကောင်းဆုံးပဲလို့ကျွန်တော်မြင်တယ်ဒီ2020ရွေးကောက်ပွဲစီရင်ကာလမှာအရင်အတိတ်ကာလတွေကလည်းစာရင်တိုင်းသားဒေသတွေဒီတိုင်းသားတွေရဲ့စီရင်မှုအဲဒါတွေရဲ့ညီညွတ်မှုကအကောင်းဆုံးပဲလို့ကျွန်တော်ဒါကျွန်တော်မြင်ရပါတယ်ခင်ဗျာဟုတ်ကဲ့ပါဗျာအဲ့တော့ဦးတေဘလာမင်းဗျာကျွန်တော်တို့တိုင်းရင်းသားနိုင်ငံရေးအင်အားစုတွေရဲ့ပေါ့နော်ဒီအမျိုးသားတန်းတူရေးအတွက်ပေါ့နော်ဒီရွေးကောက်ပွဲမှာသူတို့အနေနဲ့ဒါအင်အားချင်းမမျှတာတဲ့ဒီမြေပြန်ကနိုင်ငံရေးပါတီတွေနဲ့ဒါသူတိုင်းကိုယ်တိုင်းအပြိုင်ကျဲစီရင်ရတဲ့အပိုင်အပြိုင်ကျဲပြီးတဲ့အခါမှာရှင်ပြိုင်နေရတဲ့အပိုင်တွေမှာဆိုရောဗျာသူတို့ရဲ့မှတ်မျှော်ချက်ဖြစ်တဲ့အခါမှာပြည်နယ်လွတ်တော်ကိုထိန်းချုပ်နိုင်ဖို့ပြည်내အစိုးရဖွဲ့စည်းနိုင်ဖို့ပြည်내ကမှာပြည်တော်စုမှာဆိုလို့ရှိရင်လေဒါကိုယ်စလဲပြည်내တွေကကိုယ်စလဲအပြည့်အဝရနိုင်ဖို့ဆိုတဲ့အနေအထားမျိုးတွေပေါ့နော်ဒီဟာတွေကရောဦးတေဘလာမင်းတို့ရဲ့သုံးသက်ချက်အရာဆိုအားရဖွယ်ရှိလားဗျဘလို့အနေထားတွေများရှိနိုင်ပါမလဲခင်ဗျအဲကျွန်တော်တိုင်းသားတွေရဲ့အနေထားတော့အားရဖွယ်ရှိတယ်ဗျဟုတ်ကဲ့အဲဆိုအရင်ကာလမတူသူတို့ရဲ့စီယုံနိုင်မှုစွမ်းရည်အများကြီးမြင့်လာတယ်တော့တိုင်းသားတွေကိုလိုက်ကလည်းနိုင်ငံရေးအခြေအနေမြင့်လာတယ်ဗျအော်တိုင်းသားပြည်နယ်တွေမှာတိုင်းသားတွေကသူတို့ပြည်နယ်မှာရှိတဲ့တိုင်းသားပါတီတွေကိုပဲသူတို့အဓိကထားပြီးတော့ဟိုမဲပေးမဲ့အနေထားမှာကျွန်တော်တွေ့ရတယ်။ဘာလို့လဲဆိုတော့ဒီနေ့ကျွန်တော်တိုင်းသားတွေရဲ့စီယုံရေးလှုပ်ရှားမှုဟာသူတို့တစ်ခါမှအလောက်အင်အားကောင်းကောင်းနဲ့လှုပ်တာကျွန်တော်မတွေ့ခဲ့ဘူးဗျ။ဥပဒေကြားမှာဆိုတယ်တကယ်ပဲအင်နဲ့အားနဲ့ကျွန်တော်တွေ့တယ်။မွန်မာဆိုရင်လည်းဒါမွန်မာလည်းဒီလိုပဲအားကျွန်တော်တို့မွန်တွေရဲ့စီယုံရေးလှုပ်ရှားမှုတွေကတော်တော်အားကောင်းတယ်။ဟောတခြားကျွန်တော်ရှမ်းတို့ချင်းတို့မှာလည်းဒီလိုပဲဖြစ်လာတဲ့ခါကျတော့တိုင်းသားတွေရဲ့ဒီနေ့အေးတိုင်းသားပြည်နယ်တွေမှာကျွန်တော်တို့တိုင်းသားပါတီတွေအနိုင်ရသွားလိမ့်မယ်လို့ကျွန်တော်မြင်တယ်ဗျ။ဟုတ်ကဲ့။အဲ့လိုအနိုင်ရသွားရင်တော့ကျွန်တော်တို့ပြည်နယ်တွေရဲ့နှုတ်တော်တွေကတိုင်းသားပါတီတွေရဲ့အဲ့ဒါကျွန်တော်တို့ဒီတွန်းချုံတဲ့နော်ဒီနှုတ်တော်မျိုးတွေဖြစ်လာနိုင်တယ်။အဲ့တော့အဲ့လိုဖြစ်လာနိုင်တဲ့အတွက်လက်ရှိကျွန်တော်တို့တိုင်းပြည်ရဲ့နိုင်ငံရေးရည်ချိန်တော်မှကျွန်တော်တို့တောင်းလဲတွေအများကြီးဖြစ်လာနိုင်တယ်။ဘာလို့တိုင်းသားတွေဘက်ကအားကောင်းလာတာဖြစ်တဲ့အတွက်လက်ရှိကျွန်တော်တို့ပြည်တော်စုအစိုးရကိုတော်မှအဲ့တိုင်းသားတွေကတိုင်းသားတွေရဲ့အင်အားတွေနဲ့ကျွန်တော်တို့ check and balance လုပ်နိုင်နိုင်တဲ့အနေအထားမျိုးတော့ကျွန်တော်တို့ဖြစ်လာနိုင်တယ်လို့ကျွန်တော်တွေးမိမြင်အောင်မိတယ်မြင်တယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတေဖြစ်ဗျာဟုတ်ကဲ့ရုပ်ကပွဲအလွန်နိုင်ငံရေးအခင်းကျင်းလို့ဟာမျိုးမှာပေါ့နော်အဓိကကတော့ညမောင်းဆိုတဲ့အခါမျိုးမှာပေါ့နော်အဲမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ကလည်းလက်ရှိအချိန်ဒီဒီလိုမျိုးညမောင်းလို့ဟာမျိုးကိုမူဝါဒတောင်မရှိဘူးဆိုတဲ့အနေအထားမျိုးလဲပြောဆိုထားတဲ့ယက်တည်နေတဲ့အခြေအနေအရဆက်သွားမယ်ဆိုရင်ရောဆရာဟိုနိုင်ငံရေးအရာလွတ်တော်ရင်းနဲ့အစိုးရဖွဲ့စည်းရေးလိုဟာမျိုးတွေမှာဘလို့တက်ရောက်မှုတွေများဖြစ်လာနိုင်မယ်လို့ဆရာအနေနဲ့ရေဘူဟာသုံးသက်ချက်မျိုးတွေရှိပါမလဲခင်ဗျအဲ့တော့ကျွန်တော်တို့ပြောရမယ်ဆိုရင်တော့အဲမြို့သားဒီမိုကရေစီဖွဲ့ချုပ်အနေနဲ့
အဲ့ဒါသူတို့ပြောဆိုထားတာရှိတယ်ဗျ။ဟုတ်ကဲ့။ဒါကတော့ဗာလဲဆိုတဲ့အခါကျမှကြာသေးဘူးဗျာ။ဟုတ်ကဲ့။ဒါတိုင်းလာနေတဲ့နေရာလူချင်းတော့သူတို့ချီမှာဒါပြီးတော့ဒီပေါ့နော်သူတို့အောက်ကနေဆိုတဲ့ဟာမျိုးကတော့အရင်ကတော့တော်တော်လေးတိုင်းသားတွေဘက်ကအများကြီးကျွန်တော်တို့ခံစားတဲ့အနေအထားမှာတွေ့ရတယ်ဗျ။ဟုတ်ကဲ့။ဒီလိုစကားမျိုးတွေကိုကျွန်တော်တို့လွန်ခဲ့သောနှစ်ပေါင်းဟာလား80ကျော်လောက်ကဟာလားကျွန်တော်တို့ရဲ့ဒီတော့လွတ်လပ်ရေးခေါင်းဆောင်ကြီးပေါ့နော်။ဘိုးကျောင်းဆန်းတော်မှာတိုင်းသားတွေပုံမှန်ဒီလိုမျိုးစကားမပြောခဲ့ဘူးဗျ။ဟုတ်ကဲ့။နော်အားလုံးကဓာတ်လူရေတူသွားကြမယ်ဆိုတာမျိုးကိုပဲဓာတ်လူရေတူကိုပဲအဓိကဟာလားအာမခံချက်တွေပေးပြီးတော့မှဟာလားကျွန်တော်တို့ဒီနေ့ဒီတော်စုကိုသွားကြမယ်ဆိုပြီးတော့ကျွန်တော်တို့ပင်လုံစာချုပ်တွေနဲ့ချုပ်ဆိုပြီးတော့မှသွားခဲ့ကြတာ။အိုင်းသားလေးအပေါ်မှာဟာလားဓာတ်လူရေတူနဲ့အလေးထားပြီးတော့ဆောင်ရွက်ခဲ့တာ။အဲဒီဒီဘက်ခေတဲ့ဒီမိနှစ်ပေါင်းခွဲဆိုတော့ကြားတဲ့ခါမှာအိုင်းသားတွေကနေရာလိုချင်လို့ချင်ငါတို့အောက်မှာပဲလာနေဆိုတဲ့ခါကျတော့ကျွန်တော်တို့အရင်တုန်းကလွတ်လပ်ရေးယူမယူခင်နှိမ့်နဲ့ပင်လုံစာချုပ်ချုပ်ခဲ့အချိန်ကစပြီးတော့ဒုက္ခခဲ့တဲ့သဘောတူထားတဲ့ကိစ္စရက်တွေကိုဒီမှာကျွန်တော်တို့ပြောင်းပြန်လာနေတဲ့သဘောကိုတက်ရောက်တယ်ဗျ။အဲ့တော့အဲ့လိုမျိုးနေသားမျိုးတွေဖြစ်လာတဲ့ခါကျတော့ဒါမဲ့ရွေးကောက်ပွဲအပြီးမှာဟာတိုင်းသားတွေနဲ့ညုံမောင်းဆိုးရဖွဲ့မယ်ဆိုရင်ကောဒါကဘလို့အနေထားမျိုးတွေဒီတက်ရောက်လာနိုင်တယ်ဒီစကားတွေကတိုင်းသားတွေပေါ်မှာဘလို့အထိတွေးလာနိုင်တယ်ဆိုတော့တော့ကျွန်တော်တို့ဒီချိန်ကြီးတော့ကျွန်တော်တို့မသုံးသက်တတ်ဘူးပေါ့နော်ဒါမဲ့ရွေးကောက်ပွဲပြီးသွားတဲ့အခါကျရင်တော့ဒီဟာတွေကကျွန်တော်တို့ဒီစေထားတွေကသွားပြီးတော့ဒီတိုင်းသားတွေပေါ်မှာတက်ရောက်လိမ့်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့အဲ့တော့ခုနကပြောလို့ပေါ့ဗျာဘုံကျောင်းအောင်ဆန်းတော်မပြောခဲ့တဲ့စကားတွေကိုနှစ်ပေါင်းဆယ်ကျော်လောက်ကြာတဲ့အခါမှာအာကျွန်တော်တို့ဒီလိုပြောလာတဲ့ခါကျတော့ဒါတွေကတိုင်းသားစီလုံးညီညွတ်မှုကိုအများကြီးကျွန်တော်တို့ထိခိုက်စေတယ်လို့ကျွန်တော်မြင်နေဗျာ။ဒါကြောင့်မို့ဒါကကျွန်တော်တို့ဟိုဒီရုပ်ောက်ပဲပြီးသွားရင်တော့အာကျွန်တော်တို့တိုင်းသားတွေကဘယ်လိုများကျွန်တော်တို့တို့ဟိုပေါ့နော်ဆောင်ရွက်မယ်လို့ဆိုတော့ကျွန်တော်အခုချိန်ကြီးတော့ကျွန်တော်တို့ပြောပြလို့မရသေးဘူးပေါ့နော်ကျွန်တော်ခံမှန်းလို့မရသေးဘူးပေါ့ဒါ result လည်းမထွက်သေးလို့ပေါ့ဟုတ်ကဲ့ result ထွက်လာရင်တော့ကျွန်တော်သိရမှာပေါ့ဟုတ်ကဲ့ပါဦးဒေးဗစ်ဟုတ်ကဲ့ခင်ဗျာအဲ့တော့ဗျာကျွန်တော်တို့ရဲ့ဒီတိုင်းရင်းသားနိုင်ငံရေးအင်အားစုတွေပြီးတဲ့ခါမှာဦးဒေးဗစ်တို့လို့ကျွန်တော်တို့ရဲ့ဒါ Democratic အင်အားစုတွေပေါ့နော်သူတို့တွေလွတ်တော်တဲ့ရောက်လာခြင်းအဖြစ်ပေါ့နော်အဓိကအကြဆုံးဖြစ်တဲ့ကျွန်တော်တို့အခြေခံဥပဒေပြင်ဆင်ရေးတို့ပြီးတဲ့ခါမှာတက်မတော်ရဲ့နိုင်ငံရေးမှာပါဝင်မှုတွေကိုရှော့ချရေးတို့တွေအတွက်ကိုဘယ်လိုမျိုးများကျွန်တော်တို့ဒါအကျိုးရလက်တွေဖြစ်လာနိုင်ငံတွေများရှိပါမလဲဗျာအဲ့ဒီမှန်းမြော်ချက်တွေအပိုင်းမှာဆိုရောဦးတီဗီလာမြော်ရဲ့အမြင်သဘောထားလေးလဲကျွန်တော်သိလို့ပါတယ်ဗျာအဓိကကတော့ကျွန်တော်တိုင်းရင်းသားပါတီတွေကျွန်တော်ဒီမိုကရက်တစ်အားစုတွေတော်တော်တင်းကိုရောက်လာပြီဆိုရင်တော့နိုင်ငံရေးခင်းကျင်းကကြောင်းသွားလိမ့်မယ်လို့ကျွန်တော်မြင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီနေ့ကြုံတွေ့နေရတာကတော့ကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံဥပဒေအဓိကကြားတယ်အဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတဲ့အနေအထားပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရှေ့ကိုရှောင်နေကြတာဖြစ်တယ်အဲ့တော့ဒီနေ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့ငါးနှစ်တာတက်တန်းတစ်ခုကိုဖြတ်သန်းထားတဲ့အချိန်ကာလတစ်ခုမှာကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ခြင်းကိုမရှိဘူးဆိုတော့တွေ့ရတယ်။နောက်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့အဓိကပြောမယ်ဆိုရင်တော့ပါတီဖွဲ့စည်းတစ်ခုတရက်ကနေအစိုးရတရက်ကနေပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ပြောင်းလဲတယ်ဆိုတာကတော့ကျွန်တော်တို့ဒါတော်တော်မလွယ်တဲ့ကိစ္စတစ်ခုပြ။အဲ့တော့ကျွန်တော်တို့ကဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့အဓိကကြားတဲ့ပါဝင်နဲ့ပါဝင်ထိုက်တဲ့ပါဝင်ကိုပါဝင်ရမယ်ပုံစံတွေဖြစ်တဲ့တိုင်းသားတွေအစိုးရနယ်ပါဝင်ပြီးတော့မှဒီထွတ်တော်တွေမှာဒီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနဲ့ပတ်သက်တဲ့အစ်ဆက်ရက်တွေကိုကျွန်တော်တို့ပြည်ပြည်တင်းဆောင်ရွက်မယ်ဆိုရင်ဘုရားပြောတယ်ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတောင်းလဲမှုတွေကတော့ကျွန်တော်တို့ရှေ့ကိုရောက်လာလိမ့်မယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတေဖေဗျာအဲဆိုတော့ဗျကျွန်တော်တို့ရဲ့ဒါပြီးခဲ့တဲ့ကာလပေါ့နော်ဒါငင်းငင်းလုပ်ငန်းစဉ်တွေကိုကြည့်လိုက်မယ်ဆိုလို့ချင်းလေတွန်းတွန်းပွဲလိုဟာမျိုးတွေမှာအဲကျွန်တော်တို့ရဲ့တိုင်းရင်းသားနိုင်ငံရေးအင်အားစုတွေကိုပေါ့နော်ရွေးကောက်ပွဲမှာအနိုင်ရပါတီမဟုတ်လို့ဆိုတော့အချက်နဲ့ပေါ့နော်ကျွန်တော်တို့ရဲ့တိုင်းရင်းသားကောင်းဆောင်တွေညီညီဆွေးနွေးပွဲတွေရဲ့အပြင်မှာထွက်ထိုင်နေခဲ့ရတာမျိုးတွေလည်းရှိတော့အခုလိုမျိုးသားကျွန်တော်တို့ရဲ့တိုင်းရင်းသားပါတီတွေသာအနိုင်ရလာခဲ့မယ်အားကောင်းလာခဲ့မယ်ဆိုရင်ရောညီညီလုပ်ငန်းစဉ်တွေအပေါ်ကိုဘလို့တွေများဒါတက်ရောက်မှုတွေကရှိလာနိုင်ခြင်းတွေရပါလေဗျဒါလေးလည်းသိလို့ပါလေဗျဟုတ်ကဲ့တိုင်းရင်းသားတွေအားလုံးပါဝင်လာမယ်ဆိုရင်တော့ညီညီလုပ်ငန်းစဉ်အားကောင်းလာမယ်ပေါ့အဲ့ကျွန်တော်တို့ပေါ့နော်ကန့်တတ်မှုတွေပေါ့ဗျာဟိုကျွန်တော်တို့ရုပ်ပောက်ဝဲမှာအနိုင်ရထားတဲ့ပါတီဖြစ်မှဒီညီညာရေးလုပ်ငန်းစဉ်မှာပါရမယ်ဆိုတဲ့အခါကျတော့တချို့နိုင်ငံရေးကျွန်တော်တို့တိုင်းပြည်မှာကတိုင်းရင်းသားလူမျိုးပေါင်းအစုံအလင်နေတဲ့နိုင်ငံဖြစ်တယ်။ဟာအဲတိုင်းရင်းသားလူမျိုးပေါင်းဆိုတဲ့နေရာမှာလူလူရဲ့အနေနည်းနည်းလေးနဲ့ရှိတဲ့လူမျိုးရှိသလိုလူရဲ့အများစုရှိတဲ့လူမျိုးတွေလည်းရှိတယ်။အဲ့ဒီနေရာမှာကျွန်တော်တို့လူရဲ့အနေအများကိုလိုက်ပြီးတော့ခွဲခြားလို့မရဘူး။ကျွန်တော်တို့ကဟာကျွန်တော်တို့ဒီလူမျိုးပေါင်းဆိုနေထိုင်တဲ့နိုင်ငံဖြစ်တဲ့အတွက်လူရဲ့နဲ့မတိုင်းတာပဲနဲ့ဒါကျွန်တော်တို့ဓာတ်လူရေတူပေါ့နော်အားလုံးကတိုင်းသားတွေကအားလုံးဓာတ်လူရေတူရပိုင်ခွင့်အခွင့်အရေးရှိတယ်ဆိုတော့ဟာလာအခြေခံမှုကိုကင်ဆယ်ပြီးတော့မှကျွန်တော်ညဉ့်ဉန်းရေးလုပ်ငန်းစဉ်ကိုအောင်တဲ့ပေါ်ဖို့ပဲ
ဖြစ်ပါတယ်အခုကတော့ကျွန်တော်တို့ကဟာလာကျတော့ရုပ်ောက်ပဲမှာအနိုင်ရတဲ့ပါတီဖြစ်မှာကိုယ်တည်းရှိတဲ့ပါတီဖြစ်မှာညီညာရေးလုပ်ငန်းစဉ်ကိုဟာလာပါဝင်ရမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ရုပ်ောက်ပဲမှာအနိုင်မရခဲ့တဲ့နိုင်ငံရေးပါတီတွေကလည်းဒီတိုင်းပြည်ထဲမှာနေထိုင်တဲ့တိုင်းရင်းသားတွေကိုချို့တွေကကိုစားပြုထားတဲ့ပါတီတွေရှိတယ်တိုင်းရင်းသားပါတီတွေရှိဒီတိုင်းရင်းသားပါတီတွေကဒီလိုအရေးကြီးတဲ့ကျွန်တော်တို့ဟောတော့ဒီညီညာရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်ပိုင်ခွင့်မရတဲ့ခါကျတော့ဒီညီညာရေးလုပ်ငန်းစဉ်ကဒီပြည်ပြည်စုံနဲ့ကျွန်တော်တို့အဆုံးပြည်ပြည်စုံနဲ့ပါဝင်တဲ့လုပ်ငန်းစဉ်ပုံပေါ့နော်ဟောကျွန်တော်လိုအပ်ချက်တွေပေါ့ပါဝင်နဲ့ပါဝင်ထိုက်တဲ့ပုံကိုယ်တွေမပါဘဲနဲ့ဒီကျွန်တော်တို့ညီညာရေးလုပ်ငန်းစဉ်ကိုသွားမယ်ဆိုရင်ကျွန်တော်ညီညာရေးလုပ်ငန်းစဉ်ကအောင်မြင်မှာမဟုတ်ဘူးအားလုံးပါဝင်သင့်တယ်ကျွန်တော်တို့ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဟောနော် EAO တွေပါဝင်သင့်တယ်တိုင်းသားလူမျိုးအစုံတွေပါဝင်သင့်တယ်ခလိကနိုင်ငံရေးနယ်ပယ်ကဟာလာနိုင်ငံရေးအားစုတွေပါဝင်သင့်တယ်အရက်ပဲဖွဲ့စည်းပါဝင်သင့်တယ်ပေါ့နော်ပါဝင်သင့်ပါဝင်ထိုက်တဲ့လူတွေအများကြီးရှိပါတယ်ဒီပါဝင်သင့်ပါဝင်ထိုက်တဲ့လူတွေဆောင်ရင်ပါဝင်ပြီးတော့ဆောင်ရမယ်ဆိုရင်ဒီညီငယ်လုပ်ငန်းစဉ်ကကျွန်တော်တို့ရှေ့ကိုပွားလို့ရပါတယ်ဒီနေရာမှာအားလုံးကျွန်တော်တို့ဟာလာစဉ်းစားမှာကအဓိကတစ်ချက်သေးပဲကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်နိုင်ငံကိုညီငယ်ရအောင်တို့ဘယ်လိုတည်ဆောက်ကြမလဲဒီညီငယ်ဖြစ်စဉ်တစ်ခုဖြစ်ပေါ်လာတဲ့လိုအပ်တဲ့အခင်းကျင်းတွေကဘာတွေလဲဒါတို့တွေဘယ်လိုဆောင်ရွက်ကြမလဲဒါတွေကကျွန်တော်အားလုံးဝိုင်းစဉ်းစားရမယ့်ကိစ္စဗျအမှန်တည်းတစ်ခုတည်းရတယ်ဟာလာကျွန်တော်တို့ဒီအနိုင်ရတဲ့လူတွေတွေကစဉ်းစားနေလို့တော့ဒီညီငယ်လုပ်ငန်းစဉ်ကပြည့်ပြည့်စုံမှာမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတဲ့ဗျာအဲ့တော့ဗျာကျွန်တော်တို့ဒါရွေးကောက်ပွဲအလွန်မှာကျွန်တော်တို့ဒါနိုင်ငံရေးဟိုမန်းဆရတဲ့အခါမျိုးတွေမှာပေါ့နော်အဓိကဦးတေဗစ်တို့ရဲ့တိုင်းသားနိုင်ငံရေးအားစုတွေစုဖွဲ့ထားတဲ့ဒီလိုညီညွတ်တော်တိုင်းသားလူမျိုးများမဟာမိတ်ပေါ့နော်ဒီကျွန်တော်တို့ UN နေရှိမယ်ပြီးတဲ့အခါမှာညီနောင်တိုင်းသားပါတီများဖက်ဒရေးရှင်းပေါ့နော် NBF ဆိုတာလည်းရှိမယ်ဆိုတော့ဒီဟာတွေရဲ့ဒီစုဖွဲ့မှုနှစ်ခုကဆိုရောရွေးကောက်ပွဲအလွန်မှာဟိုပေါင်းစည်းနိုင်တဲ့ကျွန်တော်တို့ပြည်ထောင်စုတစ်ခုလုံးလွှမ်းခြုံနိုင်သောဒီဟိုအမျိုးသားရေးအင်အားစုတစ်ခုများဖြစ်ပေါ်လာနိုင်မလားဗျာဒီမှန်းဆချက်ကိုဦးတေဗစ်ဘယ်လိုများရှိနိုင်မလဲဗျာဟုတ်ကဲ့တော့ဟိုကျွန်တော်တို့ခုမြင်ရတာတော့တိုင်းရင်းသားတွေရဲ့နိုင်ငံရေးရည်ချင်ကတော့ဟိုအရင်တော့အလိုပေါ့နော်ဟိုဟိုတစ်ဖက်ကကိုယ်အတွေ့အကြုံကိုစဉ်းစားတဲ့နိုင်ငံရေးရည်ချင်မျိုးတော့မဟုတ်တော့ဘူးဗျာဟုတ်ကဲ့တိုင်းရင်းသားတွေရဲ့အတွေ့မှာတော့သူတို့တွေကအလိုဖယ်ရယ်ပြည်ထောင်စုကိုသွားကြမယ်ဆိုတော့အဲဒီစဉ်းစားချက်တွေဒီလိုမျှော်မှန်းချက်တွေနဲ့လုပ်နေကြတာကိုကျွန်တော်တွေ့ရတယ်ဗျပြရတဲ့ခါကျတော့ဒီနေ့ကျွန်တော်တို့ဒီရုပ်ောက်ပွဲအခင်းကျင်းမှာခွန်တခါပြောတဲ့တိုင်းရင်းသားအစုအဖွဲ့တွေအနေနဲ့ကတော့ဟာလာကျွန်တော်တို့ဒါတွေကတော့ရုပ်ောက်ပွဲရလက်တွေအပေါ်မှာမူတည်ပြီးတော့သူတို့တွေရဲ့အာဆုံးဖြတ်ချက်တွေပေါ်မှာသွားလိမ့်မယ်လို့ကျွန်တော်မြင်တယ်ခင်ဗျဟုတ်ကဲ့ကြိုတင်ပြီးတော့ကျွန်တော်တို့ကပေါင်းကြမယ်ဆင်းကြမယ်ဆောင်ရွက်ကြမယ်ဆိုတာကတော့ဒီနေ့ဒီချိန်မှာကျွန်တော်တို့ကဟာလာကျွန်တော်တို့ရုပ်ောက်ပွဲလုတ်ခင်မချိကရင်မှာကျွန်တော်တို့ဘာရယ်ဆက်မှလည်းမရှိသေးဘူးအဓိကပေါင်းကြလဲဆိုတာကတော့ကျွန်တော်တို့ဒီရလာတဲ့အာကျွန်တော်တို့အခြေပေါ်မှာမူတည်ပြီးမှဟာလာဆောင်ရွက်ကြတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ရှေ့ဆက်သွားမယ်တိုင်းသားတွေရဲ့ပူပေါင်းဆောင်ရွက်တဲ့ကိစ္စရပ်တွေကအာကျွန်တော်ရုပ်ောက်ဝဲပြီးမှပဲဒီခင်းချင်းကပေါ်လာလိမ့်မယ်လို့မြင်တယ်ခင်ဗျအခုချိန်မှာတော့တိုင်းသားတွေကဟာလာကျွန်တော်တို့တိုင်းသားဒေသဆိုတာလဲပါတီပုံကုန်းရှိနေကြတာပဲတိုင်းသားတွေမှာပဲအဲ့တော့ကိုသူတို့တွေလည်းအခုကအဲ့ဒါကျွန်တော်တို့ဟောတော့အားလုံးဒီရုပ်ောက်ပွဲမှာအနိုင်ရရေးဖို့ပဲအဓိကသူတို့စွမ်းစမ်းတမန်စူးစမ်းနေတယ်ဖြစ်တဲ့အတွက်သူတို့ဒီရုပ်ောက်ပွဲကြီးပြီးသွားတဲ့အခါမှာဖြစ်ပေါ်လာတဲ့ရလတ်နဲ့အနေထားပေါ်မှာပဲဒီရှေ့ဆက်ရှောက်မဲ့ပူပေါင်းဆောင်ရည်ရေးဘယ်လိုသွားမလဲဆိုတဲ့ကိစ္စရပ်တွေကဖြေပေါ်လာမယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါဦးတေဗျာအဲ့တော့ဦးတေဗျာကျွန်တော်တို့ရဲ့ဒီအခုဒါရင်ဆိုင်ဖြတ်တန်းကြရတော့မဲ့ရွေးကောက်ပွဲကနေပြီးတဲ့အခါမှာကျွန်တော်တို့ရဲ့Federal Democracy ပြည်ထောင်စုဆိုတဲ့မှန်းမြော်ချက်အခြေခံဥပဒေပြင်ဆင်ရေးဆိုတဲ့မှန်းမြော်ချက်တွေငြိမ်းချမ်းရေးဆိုတဲ့မှန်းမြော်ချက်တွေပေါ့နော်ဒီအရာတွေအားလုံးကိုအားလုံးအတွက်ပေါ့နော်ကျွန်တော်တို့ရဲ့နိုင်ငံရေးအရွေးကဘလောက်ထိများတာအရွေးရှိလာနိုင်ခြေများရှိနေနိုင်မလဲဗျာဒါအရင်တိုင်းပဲကျွန်တော်တို့ပုံနေမြဲကြားနေမြဲပဲဖြစ်မလားဒါမှမဟုတ်ဆိုရင်ပေါ်ပေါက်လာမယ့်ရလဒ်တွေအရာကျွန်တော်တို့ဘလောက်ထိအကောင်ဘက်ကိုမြင်ထားလို့များရနိုင်မလဲဗျာဒါလေးလည်းသိလို့ပါတယ်ဗျာကျွန်တော်မြင်တာကတော့ဒီရွေးကောက်ပွဲကပါတီတစ်ခုတည်းကပဲဥဆောင်ပြီးတော့နိုင်သွားမယ်ဆိုရင်တော့ကျွန်တော်တို့မူလားတဲ့မူလားအတိုင်းမဲ့တဲ့တိတ်ပြီးတော့ထူးမခြားနာပဲဖြစ်မယ်လို့ကျွန်တော်တို့မြင်တယ်ဗျ။အဲဒါကျွန်တော်တို့ဒါကျွန်တော်တို့သုံးသပ်ချက်ပေါ့နော်။အဲ့လိုမျိုးပဲねတိုင်းရင်းသားပါတီတွေနဲ့အားလုံးပူးပေါင်းဆောင်ရွက်ပြီးတော့ကျွန်တော်တို့ညွန်ပေါင်းစိုးစားတခုဖြစ်လာမယ်ဆိုရင်တော့ကျွန်တော်နိုင်ငံရဲ့အရွေးကတော့ဒါကျွန်တော်တို့အရွေးကိုကျွန်တော်မျှမှန်းလို့ရတယ်ဗျ။အလို့ဆိုတဲ့ခါကျတော့ကျွန်တော်တို့ဒီနေ့ကျွန်တော်နိုင်ငံကတိုင်းရင်းသားအလုံးနဲ့စုပေါင်းနေထိုင်တာဖြစ်တဲ့အတွက်ဒီနိုင်ငံရဲ့တိုးတက်မှုကောင်းလဲမှုအလုံးကိုအလုံးကပါဝင်ဆောင်ရွက်နိုင်တဲ့အနေအထားကိုရသွားပြီဗျ။အဲ့လိုအလုံးပါဝင်ဆောင်ရွက်နိုင်တဲ့အနေအထားကိုရမှနိုင်ငံအရေးကောင်းလဲမှုကိုဖြစ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေ့တိုင်းရင်းသားတွေအားလည်းအားကောင်းမယ်။ကျွန်တော်တို့လက်ရှိကျွန်တော်တို့
အားလုံးပေါင်းစည်းတဲ့အလားညုံမောင်းဆိုးဝါးကြီးတစ်ခုဖြစ်လာမယ်ဆိုရင်ကျွန်တော်နိုင်ငံရဲ့အပြောင်းလဲအရွေးကကျွန်တော်မျှော်မှန်းသလိုအလားမျှော်မှန်းလို့ရတဲ့အနေအထားတစ်ခုကိုကျွန်တော်တို့ရောက်လာပါလိမ့်မယ်ဒါကျွန်တော်တို့မျှော်လင့်ချက်ပေါ့နော်ကျွန်တော်တို့တုံ့တက်ချက်ပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတေဘေဗျာအဲ့တော့မကြခင်မှာဆိုလို့ရှိရင်မယ်ကျွန်တော်တို့ဒါဆန္ဒမဲတွေအတိအပြေးကြရမယ်ကိုဗစ် NDA ကြားထဲကနေပြီးတဲ့အခါမှာဆန္ဒမဲပြုကြရမယ်မဲဆန္ဒရှင်တွေအနေနဲ့ဆိုရင်ရောဦးတေဘေဗျာ check and balance ဆိုတဲ့ဒီမိုကရေစီရဲ့အနှစ်သာရတွေကိုဒါဖန်တီးပုံဖော်တဲ့အခါမှာDDD ဟိုလွတ်တော်ရင်း check and balance နေအလုံးပါဝင်မှုဆိုတော့နိုင်ငံရေးရေချိန်မျိုးတွေကိုပြည်သူလူထုကြီးရပဲကျွန်တော်တို့ကပေါ်ဆောင်ပေးရမှာဆိုတော့အဲ့ဒီကျွန်တော်တို့ရဲ့မဲဆန္ဒရှင်ပြည်သူတွေရောအခုလိုအခြေအနေမျိုးမှာဥတီဘစ်တို့ဗားရီများဒါနောက်ဆုံးအနေနဲ့ဘလို့သတင်းစကားမျိုးတွေများပါလို့တာမျိုးရှိပါအောင်လဲခင်ဗျအဲ့ကျွန်တော်တို့ပြောလို့ဒါပြောချင်တာကတော့ဒီနေ့နိုင်ငံရေးအခင်းချင်းကဟာလာဟိုတခြားပြီးခဲ့တဲ့ကာလတွေနဲ့မတူပါဘူးပြီးတော့ကျွန်တော်နိုင်ငံကတနည်းတော့တာပေါ့နော်ဟိုအရွေ့ရွေ့နဲ့အချိန်တွေကကုန်လာခဲ့တယ်အသက်တွေကကြီးလာခဲ့တယ်ဒါပေမဲ့နိုင်ငံရဲ့အရွေ့ကမပြောင်းလဲတာဘူးကျွန်တော်တို့ဆိုလို့ရှိရင်ဟလာ2008ဖွဲ့စည်းပုံအခြေခံပြီးတဲ့နောက်ပိုင်းပေါ့နော်2010ရွေးကောက်ပွဲ2015ရွေးကောက်ပွဲကျွန်တော်အစိုးရနဲ့ဆက်ကိုဖြတ်ခဲ့ပြီး10နှစ်ကြာခဲ့ပြီပေါ့နော်ဒီ10နှစ်ကြာတဲ့ဆယ်စုနှစ်တခုတောင်မှကျွန်တော်တို့ဒီနေ့တိတိရောက်ပြောင်းလဲတဲ့အပြောင်းလဲကျွန်တော်တို့မတွေ့ရသေးဘူးပေါ့နော်အဲ့တော့ချိန်ဆက်ပြီးတော့ကျွန်တော်တို့အလားဟိုဘောနော်ဟိုဒီလိုပဲဒီတန်လျာရရနေပြီးတော့ကျွန်တော်တို့ရုံးထက်သွားဖို့ကျွန်တော်လိုလိမ့်မယ်ဒီလိုရုံးထက်သွားဖို့လိုတာဒိုးထိုင်ဖို့အတွက်ကအဓိကပုံကိုယ်တွေကဘယ်လိုလဲဆိုတော့မဲဆန္ဒရှင်ပြည်သူတွေပဲမဲဆန္ဒရှင်ပြည်သူတွေအနေထားနဲ့အလားကျွန်တော်တို့မှန်မှန်ကန်ကန်တုံ့တက်ပြီးတော့အနာဂတ်အလားဖယ်ရယ်ဒီမိုကရေစီပြည်တော်စုကိုတို့တွေဘယ်လိုပုံဖော်မလဲတို့တွေဘယ်လိုဖန်တီးရမလဲဆိုတာကိုဒါပြည်သူလူထုကပဲဆုံးဖြတ်ပေးရမှာဆောင်ရွက်ပေးရမှာဖြစ်တဲ့ပြည်သူတွေအနေနဲ့လာမယ့်ကျွန်တော်တို့အရွေးကောက်ပွဲမှာကျွန်တော်တို့ခုနကပြောတဲ့ပြည်သူအားလုံးကနေပါဝင်လာတဲ့ဟာလားအစိုးရတရားမျိုးအားလုံးကနေပေါင်းဝိုင်းပြီးတော့ထူထောင်တဲ့နိုင်ငံတစ်မျိုးဖြစ်အောင်တော့ပြည်သူတွေအနေနဲ့ဒါကိုတော့ဆောင်ရွက်ပေးစေချင်ပါတယ်ပတ်တန်းလက်တောင်းပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတေဘေဗျာကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းကြအောင်ပေါ့နော်ဦးတေဘေအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်အထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြားရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီညမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျဦးတေဘေဗျာဟုတ်ကဲ့